ဆက်လက်ပြီးကျွန်တော်တို့1386ခုနှစ်မြန်မာနှစ်သက်အခါသမယမှာပြုလုပ်ရမယ်ပြုလုပ်ရန်လိုအပ်တဲ့ဆောင်ရန်ရှောင်ရန်တွေကိုကျွန်တော်တို့စနေသားသမီးတွေအတွက်လမ်းညွှန်ပေးသွားမှာဖြစ်ပါတယ်။အဲ့တော့စနေသားသမီးမိတ်ဆွေများအနေနဲ့တကြံနှစ်သက်နှစ်ဦးနှစ်ပြားဖြစ်တဲ့နှစ်စန်းတရက်နေ့မနက်ပိုင်းမှာမဝယ်သင့်တဲ့ရှောင်ရမယ့်ခါတွေကိုကျွန်တော်အရင်ဦးဆုံးပြောပြမှာဖြစ်ပါတယ်။အဲ့ဒါတွေကတော့ရေချိုးကန်သုံးအိမ်သာသုံးမီးဝကြောင်သုံးပစ္စည်းတွေမဝယ်ပါနဲ့နှစ်စန်းတရက်နေ့မနက်မှာရှောင်ပါထို့အတူပဲခန္ဓာကိုယ်အောက်ပိုင်းဝတ်အဝတ်အစားတွေကိုမဝယ်ပါနဲ့ရှောင်ပါထို့အတူပဲမီးကျစ်စလိအရက်ကွန်းရာစသဖြင့်ဓာတ်တွေကိုနှစ်စန်းတရက်နေ့မနက်ပိုင်းမှာမဝယ်မိပါစေနဲ့ရှောင်ပါနော်အဲ့တော့ဓာတ်တွေကိုနော်ညနေပိုင်းမှာဆိုရင်တော့မိမိဝဲခြင်းသလိုဝဲမိမိလှုပ်ခြင်းသလိုလှုပ်လို့ရပါတယ်ကြံတဲ့နေ့နော်မနက်ပိုင်းတစ်ချိန်မှာတော့ကျွန်တော်တို့မဝယ်ပါနဲ့ရှောင်ပါဘာဖြစ်လို့လဲဥမာဆိုကြပါတော့မီးကျစ်ကိုကဝယ်လိုက်မိတယ်နှစ်စန်းတရက်နေ့မနက်ပိုင်းမှာတင်တာကာလပတ်လုံးမှာအပူပင်နေခဏခဏကြာရောက်ကြုံတွေ့တာမျိုးတွေဖြစ်တတ်လို့ပါနော်ဖြစ်တတ်တဲ့အလျောက်ဖြစ်ခဲ့တဲ့ဖြစ်ရတယ်လေရှိပါတယ်ဒါကြောင့်မလို့မဝယ်ဘဲနဲ့ရှောင်ခိုင်းတာပါအဲ့တော့တင်တာကာလပတ်လုံးမှာဟလာနှစ်စန်းတရက်နေ့ကနေစပြီးတင်တာမှာကံကောင်းပြီးတော့ကောင်းကျိုးမင်္ဂလာအဖျားဖျားတွေနဲ့ဖြတ်တန်းမိအောင်ပျော်ရွှင်ခြင်းတွေနဲ့ဖြတ်တန်းမိအောင်ဒီတစ်နှစ်တောင်ကျွန်တော်တို့ဓာတ်တွေရှောင်ရတာပါဒါဆိုဘာတွေဝယ်သင့်လဲဘာတွေလူသင့်လဲဆိုလို့ရှိရင်တော့ကျွန်တော်တို့မုံလုံးရေပေါ်ကောင်းချင်းပေါင်းမုံငါဘူးဒီကျော်ရွှေကြည်နောက်သီးတုံပဲဟင်းဓာတ်တွေဝယ်ပြီးတော့လူသင့်ပါတယ်အဲ့တော့ဘယ်လိုလူရမလဲမိမိကိုယ်ဝယ်ယုံကြည်ရဖရာရှင်ကိုလူလို့ရတယ်သို့မဟုတ်ဈေးဒီတဆူဆူမှာသွားပြီးတော့လူလို့လည်းရပါတယ်ဟုတ်ပြီနော်အများအတွက်လူမယ်ဆိုရင်တော့မရအောင်လဲရပါတယ်အကုန်လုံးလှူရမှာလားအခုပြောတာတွေအကုန်လုံးမလှူနိုင်တော့တခုခုတမျိုးမျိုးလှူလို့ရပါတယ်အကုန်လုံးလှူနိုင်ရင်တော့အကောင်းဆုံးပါနော်ကိုတတ်နိုင်တဲ့ငွေကြီးနဲ့ချိန်ဆပြီးတော့လှူပါဒါနှစ်စန်းနော်နှစ်စန်းတရက်နေ့မှာမနက်ပိုင်းမှာပြုလုပ်ရမယ့်ဟာကိုလမ်းညွှန်ခဲ့တာပါထို့အတူပဲကျွန်တော်အဲ့နှစ်စန်းတရက်နေ့မနက်ပိုင်းမှာဘာတွေလုပ်တင်လဲဟလာဖရဲစင်ကိုရေတပ်ပယ်တာအမွှေးနံတာပတ်ဖြန်းတာမျိုးတွေပြုလုပ်တင်သလိုအိမ်မှာရှိတဲ့တက္ကမကြီးကိုလည်းဟလာတန်ရှင်းလှုပ်တာအမွှေးနံတာကြီးတွေပတ်ဖြန်းတာတွေပြုလုပ်ရမှာဖြစ်ပါတယ်ဒါကနှစ်စန်းတရက်နေ့မနက်ပိုင်းမှာပြုလုပ်တဲ့ပြုလုပ်ရလိုအပ်တဲ့အချက်အလက်တွေကိုကျွန်တော်တို့လမ်းညွှန်မျှဝေတာပါအဲ့တော့စနေသားသမီးမိတ်ဆွေများအနေနဲ့တနှစ်တာကာလပတ်လုံးအတွက်အကျိုးပေးတဲ့ဂဏန်းပြောသွားမှာဖြစ်ပါတယ်အဲ့တော့တနှစ်တာကာလပတ်လုံးအကျိုးပေးတဲ့ဂဏန်းအနေနဲ့ကတော့3ဂဏန်း9ဂဏန်း6ဂဏန်းနေဖြစ်ပါတယ်ဉာဏ်ရှိသလိုတနှစ်တာကာလပတ်လုံးမှာအသုံးပြုနိုင်ပါတယ်တနှစ်တာကာလပတ်လုံးမှာစနေသားသမီးမိတ်ဆွေများအကျိုးပေးတဲ့အကြောင်းအပြာနှင်းစီပန်းအောင်ဖြစ်ပါတယ်တင်တဲ့နာအတွက်အကျိုးပေးတဲ့ကြောင့်မြရဏမြဖြစ်ပါတယ်။ဒါတင်တဲ့ကာလပတ်လုံးမှာအကျိုးပေးတဲ့နော်အယောင်တွေဂဏန်းတွေကြောင့်မြရဏတွေကိုကျွန်တော်လမ်းညွှန်ခဲ့တာဖြစ်ပါတယ်။ကိုဉဏ်ရှိသလိုအသုံးပြုနိုင်ပါတယ်။တင်တဲ့ကာလပတ်လုံးအတွက်ကြုံတွေ့နိုင်တဲ့အန္တရာယ်ပေါ့နော်။မြေပြူတာတွင်းပြူတာတောင်ပြူတာဒါမျိုးတွေကြုံတွေ့နိုင်ပါတယ်။ကြုံတွေ့တတ်ပါတယ်။ဒါတွေနဲ့ပတ်သက်ရင်ဟာလာအတင့်မရဲပါနဲ့ဂယုစိုက်ပါသတိထားပါ။ဟာလာကြုတ်တင်သတိထားရှောင်ရှားနိုင်မှုလမ်းညွန်တာပါထိတ်ဖို့လမ်းဖို့မဟုတ်ပါဘူးအဲ့တော့ဒါကစနေသားသမီးတွေအတွက်တန်တက်တာမှာเนาะကျွန်တော်တို့လောက်ရမယ်ဆောင်းဆောင်းရန်နေလိုအပ်တဲ့ဟာတွေကိုလမ်းညွန်တာပါအဲ့တော့အလားတူပဲစနေသားသမီးမိတ်ဆွေများလည်းမြန်မာနှစ်သက်တစ်နှစ်လုံးမှာကံကောင်းပျော်ရွှင်နိုင်ကြပါစေ